တော့မှာတငယ်ချင်းတစ်ပါးအဲ့ဒါကိုယူပြန်တင်ပေးထားတယ်အနေပေးထားတဲ့အခါကျတော့မြတ်စွာဘုရားရှင်အဆုံးအမတွေကတဲ့ဒီနေ့ခက်နေဆိုရင်ခေတ်ကလာမကိုက်ညီတာတွေရှိနေပါပြီတဲ့ဝီနီးကိုပြင်သင့်ပြီလို့ယူဆပါတယ်တဲ့ဟုတ်လားဒီလိုကောမန့်လေးတစ်ခုတွေ့တယ်နော်ထေရဝါဒကဘယ်ခေတ်နေမပြင်အောင်ထေရဝါဒဆံမပြင်အောင်မြတ်စွာဘုရားရှင်ကပြိဋိဘံဆံဃာနီးနောက်ဆုံးအနေနဲ့ပြောကြတဲ့စကားတစ်ခုရှိတယ်ဒီဝီနီးတိတ်ခါဘုဒ္ဓနဲ့ပတ်သက်ရင်ခောရနုခောရကတိတ်ခါဟုတ်တေးသေးလေးတွေကိုပြင်လို့ကပြင်နိုင်တယ်ငါဘုရားပြည့်ညက်ခဲ့တဲ့120ခုနှစ်တည်းကတိတ်ခါဘုဒ္ဓအကျယ်တွင်ပြောလိုက်ရင်ဂရေပေါင်း9000ကျော်တယ်ဂရေ9000ကျော်နော်အသေးစိတ်ဆိုရင်လားအဲ့ဒါဆိုတော့အဲ့ဒီဟာတွေကိုအကျဉ်းချုပ်တော့120ခုနှစ်တော့အဲ့ဒီတက်ကတေးသေးမမလေးတွေခောရနုခောရကတိတ်ခါဘုဒ္ဓကိုလိုအပ်ရင်ပြင်လို့ဘုရားကိုယ်တိုင်ပြောခဲ့တယ်အဲ့ဒါကိုပထမတန်ခါတွေမထေမြတ်ကြီးတွေကစီဝေးထိုင်လိုက်တဲ့အခါကျတော့ပြင်မယ်ဖျားလို့ပြောတာအခုမှပြောတာမဟုတ်ဘူးကံပြင်မယ်သူတို့ဖျားပြောတဲ့ခောရနုခောရကသိက္ခာပုဒ်ဆိုတာဘယ်ဟာတွေတုံးဆိုတော့ဝိနည်း9ပုံရှိ9ဆင့်ရှိဟုတ်လားဒုက္ခဒုဗ္ဗတိစာရှိတဲ့ဝိနည်း9ပုံရပါရတိကသံဃာတိတရားတွေကနေပါစိတ်စာရှိတဲ့ဒါဘုန်းကြီးတွေတော့သိမှာပေါ့လေအဲ့လိုရှိတဲ့အခါခောရနုခောရကသိက္ခာပုဒ်ဆိုဒုက္ခဒုဗ္ဗတိတို့အသေးလေးတွေကိုပယ်ပေါ့နောက်တချို့ကျတော့ပါစိတ်တိဟာအသေးလေးတွေပါအရေးမပါပါဘူးဆိုပြီးလောက်တာပေါ့ဗျာအဲ့ဒီပါစိတ်ဆိုတဲ့သိက္ခာပုဒ်ကဘာတွေပါအောင်သေးလားဘုန်းကြီးတွေအရက်တောက်တာအစပါတယ်နော်အဲ့ဒါပါစိတ်ဟုတ်လားအဘဒင်နော်ဆိုအဲ့ဒီအရေးအစဘယ်လိုကပေးနိုင်နေဆိုပြီးကောက်တာတွေရှိတယ်ကဲအဲ့လိုမျိုးဆိုဒီနေ့ဘုန်းကြီးတွေအမှုသမားတွေအများကြီးဖြစ်သွားမှာဟုတ်လားနော်အဲ့လိုမျိုးတွေဆိုတော့ဆိုရကျနာကတေးသေးမမလေးဆိုတော့ဘုရားရှင်ကဘယ်ဟာတေးသေးလေးတော့မပြောခဲ့ဘူးဒါလည်းရည်ရွယ်ချက်ရှိတယ်မင်းတို့ပြင်လောကပြင်နိုင်တယ်ဆိုတာလူကြီးနေတဲ့လွတ်လပ်ခွင့်ပေးတာမင်းတို့ဉာဏ်ရှိပါတယ်ပြင်သင့်လားမပြင်သင့်လားဆိုတာကိုယ်တော်တိုင်အရှင်ချက်သားတို့ကိုယ်တိုင်သိလိမ့်မယ်ဆိုတဲ့အဓိပ္ပာယ်ပဲနော်အဲ့ဒါဆိုတော့စီဝေးထိုင်လိုက်တဲ့အခါဘယ်ဟာအသေးတော့ဘယ်ဟာအကြီးတော့ဘယ်လောက်ကျမှအာပတ်လို့ပြောလောက်တဲ့အနေအထားဖြစ်မလဲနဲ့ဆွေးနွေးလိုက်တဲ့အခါအိုးနောက်ဆုံးကျတော့အဖြေထွက်လာတယ်မပြင်တော့နဲ့ဗျသေးသေးကြီးကြီးဘယ်ခက်ဘယ်ကားလာနေမပြင်တော့နဲ့ဗျပြင်တော့ကြာတာနဲ့အမျှဒုက္ခရောက်သွားမှာဥပမာပြောပြဒီထဲမှာမဟာတုလတသောင်းတော်ကြီးတွေမှာဟိုးထိတ်မှာစီးချိတ်တာစီးကြီးတီးလိုက်တဲ့ဆိုပင်ဖျားကုန်းထိတ်ကနေတီးလိုက်တဲ့ဆိုရင်ဒီအုပ်စုပင်ဝအခြေရအုပ်စုဘက်အုပ်စုတွေကသာကြားတယ်ဆိုပါတော့နော်အဲ့ဒါကြီးကြားလာတဲ့အခါဒီစီကြီးကထုပါများတဲ့ကပပြီးပေါက်မသွားဘူးလားပေါက်သွားတဲ့အခါတရေတွေအစားထိုးပြီးပြန်ပြီးတော့မဖာဘူးလားဟဲ့ဖားပါများတဲ့အခါကျတော့နောက်ကျတော့အဲ့ဒီစီကြီးကဖားပါများတဲ့ကအဖာအထေးတွေလည်းများသွားရောပင်ဝရွာတဲ့တောင်မကြားတော့ဘူးဘတ်ဆိုတဲ့အတန်လေးပဲထွက်တော့မဟုတ်လားအဲ့လိုကြောင့်ပြင်မာများတဲ့အခါကျတော့အနှစ်သာရတွေပြောင်းမသွားနိုင်ဘူးလားဒါကိုရဟန္တာအရှင်မြတ်ကြီးတွေကသိတယ်အခုမှသာလေးမတော်တစ်ခေါက်တက်တဲ့ဘုန်းကြီးတွေကပြင်လို့မရဘူးနော်ပฏิပတ်က2ရက်တစ်ပိုင်းကျင့်ထားတဲ့ဟိုသံနဲ့ပြင်လို့မရဘူးရပါမလားပရိသမိတပတ္တဆလပညာတေဝဇပတ္တမထေမြတ်ကြီးတဲ့နောက်နှစ်9000မကဘူး1000တသိန်းဒီလန့်ကြည့်လို့ရတယ်ကဘာနဲ့ချီကြည့်လို့ရတယ်ပြင်အကျိုးမများမှန်းသိလို့မပြင်နဲ့အသစ်မထဲနဲ့အဟောင်းမနှုတ်နဲ့မူရင်းအတိုင်းကျင့်ဆိုတခုတည်းမူရင်းတိုင်းဘုရားဟောတဲ့အတိုင်းကျင့်သေးသေးကြီးကြီးဘုရားဟောတဲ့အတိုင်းကျင့်ဟုတ်ဘူးလားအဲ့လိုမျိုးပြောလိုက်တဲ့အတွက်ထေရဝါဒလို့ပြောတာဒီမူကြီးကိုဘယ်ခေတ်မှမလျှော့နိုင်ဘူးဒါကြောင့်ဘုံဘုံကပြန်ရေးတယ်မလျှော့လို့မရဘူးထေရဝါဒဆိုလျှော့လို့မရဘူးနော်ဘုံဘုံတို့မလိုက်နိုင်ဘုံဘုံတို့အာပသိမှာလေဟုတ်တယ်မလားဒီကိုမလုံးနိုင်ကိုအာပသိမှာလေတို့တော့ဖះဟောထားတဲ့ဟာတော့သွားပြီးတော့ပြင်လို့ထိလို့ရပါမလားမရပါဘူးအဲ့တော့ပြင်ရင်တယ်ဆိုတဲ့ပုံကိုယ်တွေကဘာနဲလာဆိုတော့တရားတရားနဲလာလို့ဟုတ်ပြီလားတရားတရားနဲလာတဲ့အခါကျတော့မတောက်တစ်ခေါက်ပညာနဲ့ဟိုဟာပြင်ရင်တယ်တရားဆွဲရင်တယ်ဖြစ်မသွားဘူးလားမနှက်ပန်ကျတော့အဲ့ပြင်တဲ့ပြဿနာတွေဘယ်လောက်ကြီးလာလဲဆိုတော့မနှက်ပန်ကျမှပြောပါနော်